ါကိုပြောတဲ့ဒီဇိုင်နာမာရုစီတဲ့မာရုစီကိုပြောတဲ့တရိုးသမီးလောင်းအတွက်ဝတ်စုံလေးကြည့်လိုက်ရအောင်ဟုတ်ကဲ့တက်ပါအဲ့ဒါပို့ပြီးတာတော့မကိုက်ဘူးပုံမှာတင်ပြီးစင်ကြည့်လိုက်ပါအောင်။ဒါမှလိုအပ်တာပြင်လို့ရအောင်။လမင်းအမြမကိုက်နော်။ဟုတ်ကဲ့။မကိုက်တော့ကြောင်းဘယ်လောက်တည်လဲ။ကိုညာစင်ကြောင်းပြောတာ။ပိတ်များရောမသိပါဘူး။သွားသိချက်တတ်တယ်။ပြောကျမပေါ်မှာအရန်ကြီးဆိုင်တယ်။ဒီလောက်ပါပဲ။မရစီ။ဘာပြောချင်တော့လဲ။ခုပြောမဲ့စကားကိုမကိုက်ချင်နေမှာပဲထားနော်။သူ့ကိုချစ်ချင်ရင်တခုခုမပြောလိုက်နဲ့အောင်။မင်းမချင်းကိုချင်းစာလို့တာပြောရမှာ။သူလက်ထက်မဲ့မင်းကလေးတွေကိုကျမဒီဇိုင်းထွင်ပြီးဝတ်ဆောင်ချုပ်ပေးခဲ့တာ6ရောက်ရှိသွားပြီမကိုက်ရခုနှစ်ယောက်မြောက်ပဲရှင်တင်းလန်သွားလားမကိုက်သူရဲ့လှဲဝတ်ချက်တွေကိုမကိုက်တိသွားတယ်ဆိုတော့သူချက်ချင်းမသိစေနဲ့ဘူးနော်မကိုက်မှာရောကျမမှာပါအနည်းရှိတယ်ဒါဆိုအဲ့ဒီဒီလိုသမီး6ယောက်ကဘယ်ရောက်သွားကြလဲသူတို့အားလုံးပျောက်သွားကြတယ်ဖက်ပြေးသွားကြတယ်လို့လို့အသက်ခံရတယ်လို့အမျိုးမျိုးပြောကြတာပဲအသက်ခံရတယ်ဟုတ်တယ်သူ့ကြောင့်သူ့တပည့်တွေနဲ့ကျမပဲတည်တယ်သူကစိတ်တစားသူ့မှာတိတ်အကြီးတန်းနဲ့အရေးဆုံးကြီးတစ်ခုရှိတယ်ဘလို့အဖြစ်ဖြစ်မျိုးလဲသူလက်ထက်မဲ့နေမှာပဲသူ့မိဘနှစ်ပါးစလုံးကားအက်ဆီဒင့်ဖြစ်ပြီးဆုံးသွားခဲ့တယ်အဲ့ဒီနေ့မှာပဲသူ့ရဲ့ပထမအုပ်ဆုံးသူတို့သမီးလည်းဆုံးသွားခဲ့တယ်အဲ့ဒီချိန်ကစပြီးသူစိတ်တစားဖြစ်သွားတာပဲအပြင်လူတွေအားလုံးအဲ့ဒီဖြစ်မှောင်းဘယ်သူမှမသိကြဘူးတို့တို့ကြီး6လောက်လာတယ်မကိုက်လို့ရုံမျိုးပဲတယောက်တည်းပဲသိကူထားတဲ့လူတွေသူတို့အားလုံးပြောက်သွားကြတယ်။ဖြတ်ပြေးသွားကြတယ်လို့အသက်ခံရတယ်လို့မျိုးမပြောကြပါနဲ့။ကဲ။သူအစစ်တစား။ကဲ哎好这样这样好来点
လည်းခင်းတယ်လည်းတယောက်မှမရှိပါလားကြည့်လို့အမပြောင်းလဲကိုခေတိုင်းရောက်ဖို့ကောင်းစေတော့မှာထွက်လိုက်တာလေခိုးမဲ့ပို့တော့လည်းဟင်းလန်ကူစာကားလေးပါရင်တော့မပို့ဒီရန်ကားကြီးလန်ကူစာနဲ့ဆိုလို့ရှင်လည်းငါ့အထွက်ပြေးမှာပေါ့ဟဲ့ BM နဲ့မို့လို့ရောင်းပြီးတော့တက်လိုက်လာတာဒီကိစ္စမှာတရားရောက်ဗဟေတိလုံနေတော့သိကြတယ်ဟေးမင်းကိုစိတ်ဝင်စားတော့စောင့်ကြည့်နေတဲ့တရားရောက်ပေါ့ဟာအဲ့ဒါဆိုရင်ဘော့စ်တယောက်ယောက်ဖြစ်ရမယ်ဟာဘော့စ်ဆိုတော့လူလက်ပိုင်းနဲ့မဖြစ်နဲ့လူလက်ပိုင်းနဲ့ရောဖြစ်ရမယ်ဟေးဟုတ်လူလက်ပိုင်းမဟုတ်ဘဲနဲ့အဖူးဖြစ်နေရဟာအဲ့တော့ဒီမကိုက်တောင်ဘူးနင်းနဲ့တောင်ဘူးတိုက်တော့ဘယ်လိုင်းလဲ ဘယ်လိုင်းကမမဆီမမတော့လက်ပြီလာပြန်ပြီဖြတ်ဒီလောက်မပို့ချင်လဲဆိုလို့ရှိရင်စူပါမားကတ်အရှိ့ကိုတော့မပို့နဲ့အေးမလန်မကတ်မှာလေးရပြီဟုတ်ပြီလားတွေ့ရဆွဲမမေမမဘူးမြောက်ဘူးဘူးတက်စိုးလမ်းကြီးရဲဟုတ်ပါစစ်ချင်တယ်ဒီမင်းရယ်ဒီမင်းရလာလေအိမ်တကောင်းဝင်လာချိန်တာလာပြန်ပြီဘေးလေးဘာလို့ဒီခုနကအင်းကြီးလာပို့ရနေလေပို့ရနေမှာပေါ့မင်းရယ်အခုလည်းဖုန်းပို့ပြန်ပြီဟာမမလေးပို့ရင်ယူလာလိုက်ပေါ့ဒီမသိဘဲနဲ့ဘုံမျိုးစံလူကသမီးဒီကိစ္စဘယ်လိုလုပ်မလဲအဲ့ဆိုသမီးအလောက်ယူသွားချင်လိုက်မယ်မမေးမနေ့တော့ဘာလို့နေတိုင်းမင်းကြည့်လိုက်မယ်။နေပါဟာ။ညီလိုက်တာတဲ့။အဲ့ဒါပေါ်ဟာငါဒုက္ခပြီ။ဟုတ်။စိတ်နေတူမလေး။ဆရာဖုန်းကြိုက်ပါလေ။ရော့ရှင်တို့ဖုန်းပြန်ယူ啊။မလုပ်ပါနဲ့မလေး။ဆရာကျွန်တော်ကတ်လိမ့်မယ်။နေပါဦး။ရှင်တို့ဆရာပါလေ။လူစိုးကိုင်းကောင်းဆောင်ပါ။ဒါမှမဟုတ်လူမြေမခံဝဲရလောင်းလူဝဲနေတယ်လူလား။ဟုတ်။အမလေးကျွန်တော်တို့ဆရာကိုမကြငင်ပြရမှာပါအမလေးဒီဘုန်းကကိုင်းလိုက်ရောကျွန်တော်ကိုခုကြည့်ပါအေးညလာပြန်ပြီညလာပြန်ပြီကိုင်းလဲပါတော့မကိုင်းရဒီမဲ့ရှင်းမထူလဲဘာလို့ရင်နေတာလဲရှင်းဘူးလဲလို့ကျွန်မမင်းနေတာဒီမှာရှင်းဖို့ကျွန်မယူလာချင်လို့မထင်နဲ့နော်ရှင်းတဲ့စကားပြောချင်လို့ကျွန်မရှင်းဖို့ယူလာလိုက်တာသိလားဒီမှာရှင်းသက်သက်ရှိလို့ရှင်းနေကျွန်မနဲ့လည်းမင်းနဲ့ချင်းစံစကားပြောလိုက်ပါဒီကုန်းနဲ့များလိုက်လားမြန်မကိုက်ဖြည်းဖြည်းပေါ့ကိုတခုချင်းဖြည့်ပါမယ်ကိုဘာကြောင့်ရှိတာလဲဆိုတော့မင်းကုလိုစိတ်ဆိုးနေတဲ့ပုံလေးကိုသဘောကျလို့ပေါ့ဘာကြောင့်ကုလိုတွေလောက်ရတာလဲဆိုတော့ရှင်းပါတယ်မင်းကိုစိတ်ဝင်စားလို့ပေါ့ကို့နာမည်ကညံစင်ရှင်ဖို့အဝှချက်ချင်းလာပြန်ယူကိုဖို့ကိုပြန်ယူဖို့ပို့လိုက်တာမှမဟုတ်ပဲမြန်မကိုက်မင်းနဲ့အဆက်အသွယ်ရချင်လို့ပို့လိုက်တာ။ဒါနဲ့စကားမဆက်မင်းရောကိုယ်မတွေ့ချင်ဘူး။တွေ့ချင်တယ်။မင်းကန်းလေးလို့လက်နဲ့ကာလိုက်ပုံနဲ့ရမ်းချစ်ဖို့ကောင်းတော့တယ်ပေါ့။ဟာ။ဟုတ်တော့ဒါဆိုရှင်းအကြီးဆိုင်နေမှာပဲပေါ့။ဒါတော့ဘယ်တရားပါမလဲ။ရှင်းချောင်းချင်မောက်တွေ့နေရပြီတော့။တွေ့ရမှာပါညမကန့်ရဲ့။ကိုယ်လည်းမင်းကိုသိတွေ့ချင်နေပါလေ။မနဲ့ပြန်မနဲ့စေနိုင်တိတိမင်းရှိမှာကိုကားရောက်နေကိုတို့တခုခုဆိုင်စကားပြောကြတာပေါ့တူပါပြောပါလေသူ့နာမည်ညံစင်နဲ့ညံစင်ပြီးတော့မနေ့ပြန်ကြရင်နဲ့သူနဲ့တွေ့ဖို့ငါတိုက်ခန်းရှိကားလွတ်လိုက်မယ်တဲ့ကားလွတ်လိုက်မယ်ဟုတ်လားကြည့်ကြလိုက်တာဟဲ့အေးလေတခြားကောင်လေးဆိုရင်နေ့ရှိမှလာပြီးဒူးထောက်ကြလဲဆိုအဲ့နင်ပြောလိုက်ပါလားလို့ဟာလဲထူဘူးတော့အဲ့ဒါမစဉ်းစားမိဘူးကဟွန်းအဲ့ဆိုရင်နင်ပြတ်ပြတ်ဘယ်လိုလုပ်မလဲသူ့သွားတွေ့မှာလားတမန်တော်သွားတွေ့ကြတယ်မင်းမင်းရ
ไม่รู้ว่าอย่างเนาะชื่อโจตะราเมตตาตั้งไว้แล้วส่วนบาเปียวเสียชื่อคือโตจะมาหอบเปียวอยู่ในฤดูนี้นะกาลิตีก็ตัวดุขะนี่เป็นการเก็บแค่ก้าวหนึ่งเลยมีมาแล้วก็ปกติขึ้นมามีแค่ดีมองยังสิสรแต่เงินเลยก็แก้ขันไม่ได้หรอกนี่เล่นป่ะครับอันนี้ยามมาแกเนี่ยสามอันนี้บ่ได้มาทวารุจีจ๋าอันนี้ป่าเราปูก้านน่ะวะอันนี้เนี่ยจนเราอ่ะมะไคตมิตาสุลงเนี่ยยินดีจินนี่ล่ะวะลูกค้าเนี่ยก็จ้างตัวละอันนี้ป่าลูกค้านี่เลยตีนี่ล่ะโอเคจนเราอ่ะมะไคมิตาสุจ้างอ๋อမကိုက်ကြောင်းတိအောင်ကြိုးစားနေရတဲ့ပါ။အော်အန်တီပါလာတော့ပူကောင်းသွားတာပေါ့အန်တီ။ကျွန်တော်ပြောချင်တဲ့စကားတွေကိုအန်တီကိုတိုင်တယ်ပြီးပြောလို့ရတာပေါ့။အာဒီလိုပါအန်တီ။ကျွန်တော်မျက်မကိုက်ကိုမျက်မျက်နုံနုံနဲ့တန်မိုးထားပြီးလက်ထပ်ယူချင်ပါလေအန်တီ။အဲ့ဒါကိုအန်တီကိုမကိုက်ကိုပါကျွန်တော်အသိပေးရပါ။ကျွန်တော်သဘောထားကိုပြောပြီးသွားပြီဆိုတော့အန်တီတို့သဘောထားလို့ကျွန်တော်တီးခွင့်ပြပါ။ဟောကားတော့လေတန်းသားဆိုမမေခသမီးဘာလို့လဲ။သမီးအဝဲမခံနိုင်မမေ။ဒါသမီးတို့အစင်းရဲ့တယ်ဆိုပြီးအချင်းသေးတာရှော့တတ်တာ။သူတို့ဘာကြီးဖြစ်နေဖြစ်နေသမီးလုံးဝပြင်းဆိုင်မမေ။အာနော်မကိုက်ဘူး။ကိုပြောခွင့်ပြပါ။ရှင်ဒီလိုပုံစံမျိုးနဲ့ကျမကဘယ်တော့မှမရစရာဦးညံ့စေ။မိမတဲ့ရောက်ကိုလက်ဆောင်ပညာတွေပေးပြီးဖြောင်းသိမ့်သွင်းလို့ရမယ်လို့ထင်နေရှင်းမသွားမှာပေါ့။ကျမကိုရှေ့မှာထားပြီ။ยีจิจิซีสกาเปียวเนาะจ๊ะมาลงวะละมะกันลาเมเมเปียเมมาลงเยไอ้นายยายเอาเปียนปูไปแล้วป่ะวะအန်တီတို့ကျွန်တော်လိုက်ကြည့်ပါအေးတက်ကကြားစရအချစ်ဆိုတာပါလေမသိဘူးအချစ်ဆိုတာကျွန်တော်မသိဘူးစရကောင်းတယ်ကောင်းတယ်เนี่ยไม่ตีดาวไม่ตีรู้รู้ยูยูตาตาวงคันดูละบามันญามันไม่ตีแม้เนี่ยชอบเปียวเนี่ยฉิสรว่ายาอยู่จินโนเป้สัดจินสกัดชอบเปียวนี่เอาละเปียวนี่กระเดะอ่ะอเป้อยู่ตัวผิดตัวอยู่พอดมั้ยดาวเสียตะเกรออฉิสรว่าอเป้อยู่ตัวเนี่ยบ่มาซะอฉิอ่ะอฉิချစ်ကြင်လို့ကိုချစ်တယ်အဲ့ဒီမိန်းမတယောက်ကိုမချစ်ရရင်မနေနိုင်လွန်းလို့ကိုချစ်တယ်သူ့ကိုသူ့မျက်နှာလေးကိုတစိမ့်စိမ့်ကြည့်ချစ်တယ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 ်လို့အတတ်မထွက်တော့ရင်ထဲကနေပြောနေချင်တယ်ကိုအချစ်နဲ့သူ့ဘဝသူ့ကဘာကြီးကိုလွှမ်းမိုးထားချင်တယ်ဥမာပြောရင်ဝါဟိုပြိုးပင်ပေါက်တေးသေးလေးတွေကိုကျက်တိငက်တဲ့ခွေးတွေတိတ်ဆန့်နေမနှောက်ရှက်နိုင်အောင်လို့ပိုက်ကွန်နဲ့ကာထားလိုမျိုးကိုယ့်ရဲ့အချင်းနဲ့အဲ့ဒီမိန်းမရဲ့ဘဝကြီးကိုလွှမ်းမိုးထားချင်တယ်။မှတ်ချက်။ဟုတ်တယ်။ဟုတ်ပြီ။ပေါ်ပါမယ်။
။အမေမတော့သူ့ဘေးရဲ့ပစ္စည်းကိုပြန်စုမှာ။သူ့အကုန်ပြန်ပေးလိုက်တော့မလို့မင်း။သမီးကိုအထင်သေးတယ်လို့ချောတယ်လို့လောက်တာတော့သမီးလုံးဝခံရမယ်မင်း။မမေမေးပြရစေ။သမီးရှင်းရမ်းရနေရ။ဒါမှမမေကိုချက်ချင်းကြီးဖွင့်ပြလိုက်လို့သမီးမခံရင်ဖြစ်နေတာ။စိတ်ကိုရှော့မှာပေါ့သမီး။မမေသူ့သဘောကျနေရလား။ตัวยุ่ชอดิปะสั่นช้ําน่ะเอ้าเนี่ยเว้ยตูลุ้มตะเหมี่ยวตะมี้รอก้องก็คันเนี่ยเหรอมาล่ะแม่เมตู่ตะบัวจะล้นเนี่ยดิโลเว้ยเอ้าห่อบ่าบีแม่เมียตู่อบอมาอก้องเมียนล้นเนี่ยโลเว้ยท้าไล่บ่ารอตะมี้อ่ะอ๋อลูอ่ะท่าได้อซูเมียนไม่ได้ล่ะแม่เมียပြောแม่ตะมี้ตะมี้โหปู้บ้าหมู่ได้อยากจ้าได้อ้ายရှိบู่ล่ะเว้ยตะมี้ตะค้ามาเดี๋ยวซัดๆที่มาคันเนี่ยไม่ผิดผู้บ่าวไม่แจ่ยไม่แจ่ยกูสุดแล้วจองยูตายิ้นไล่ตาจีเว้ยอะกูโลถั่วปี้ล่ะเสียจ้างไม่ရှိบ่าวตะมี้သမီးကလို့ထွက်ပြေးလာတော့သူ့ရှိမှမမမရက်တည်နိုင်စွမ်းမရှိတော့လို့ပြေးလာတယ်လို့သဘောမဖြစ်ဘူးလားအမေကမစဉ်းစားမိလားတနည်းအဲ့ဒါမစဉ်းစားခဲ့မိုံမမေသမီးမစဉ်းစားမိပြီမမေမမေကစဉ်းစားမိတယ်မမေလည်းငရားကြီးလာတာပဲသူ့ကိုစတွေ့လို့ရင်သမီးမျက်နှာဘာတွေဖြစ်သွားလဲဆိုတာမမေကသတိထားမိတယ်ဆောင်ရှောက်တာပါကိုကစိတ်မချင်မချင်းလို့လုပ်တတ်ဒါနဲ့စကားမဆက်ကိုရဲ့လက်ရှိပုံစံနဲ့ဆိုရင်မကြက်ကမရနိုင်ဘူးလို့ကိုပြောဘူးသလားသိကြတာပေါ့မိမတယောက်ကိုချင့်ကတ်တယ်ဆိုတဲ့နေရာမှာလူသားဆက်ဆက်ရိုးတကားချင့်ကတ်တယ်ဦးငယ်စင်โอเคကိုတော့ပေါ့တော့တယ်ဆော့ဆော့တဲ့ဆိုင်တွေနည်းနည်းပို့လူပြီးသားလား Okay ဒီလောက်ဆိုကိုကျင်တတ်သွားပြီအဲ့ဒါစကားမဆက်မေးမှာပါဟင်းချက်လဲလို့မေးကိုဆက်စုတယ်လို့ဖြစ်မချင်မအောင်ဆောက်တယ်မေးတာလဲတော့သိချင်ထမင်းလိုက်စားကျင်ဆိုင်ထမင်းနဲ့ရိုးနေပြီလေအိမ်ထမင်းစားကျင်တော့ကျွေးမကျမတို့စားတယ်လို့စားမယ်ဆိုရင်တော့ဟာသိစားနိုင်တာဗောစောစောကတည်းကလေတခုကိုကြိုစီစီထားလို့ရတာကိုသူတို့ရှိတာလေးနဲ့ရှင်းရတာအားနာစရာရပါလေအကြီးကျွန်တော်အင်တာနက်အိမ်ထဲမှာစားနေတာတော့ကျောင်းမမကျော်လာတာကိုင်းနေနေရရရာဖြစ်တာတာတိဒီပါပါလူခန့်သူ့အမပြောင်းနေပြပါဘာကြီးစားစားဖန်ထက်စားဟုတ်ကဲ့ဖားလို့ကောင်းပါလေကဲကျွန်တော်လည်းပြောအောင်လို့ကျွန်တော်ဒီမှာသမင်းတန်းတန်းစားပြီးပြီဆိုတော့တပတ်ခါကြာရင်ကျွန်တော်လည်းဒီနေ့စားဖို့သမင်းတန်းတော့ပြန်ပြေးပြကျွန်တော်မကန်မနေနဲ့တော့လူစုံကတော့မိတ်ဆွေတွေဖြစ်သွားကြပြီပဲမိတ်ဆွေတွေဆိုတော့ကိုမမကန်မကြိုက်တဲ့အမှုချင်းတွေရှိရင်လည်းပြောလို့ကိုပြင်းရကျေးဇူးပါပဲအန်ဒီကျွန်တော်ကြိုးပြပါ
ကျွန်တော်လေးဝင်ရအောင်နော်။ဟုတ်ကဲ့ပါ။ဘုန်းကြီးလေးစတာ။အေးလား။ကဲကိုတခုတော့တောင်းဆိုချင်တယ်။ဟန်ဖုန်းလေးပြန်ဖွင့်ထားပြီးတော့ဖုန်းဆက်ချင်တယ်။ ဟုတ်ကဲ့။ကိုအိမ်ပြန်ရောက်ကြတဲ့ဖုန်းမနားနဲ့ခေါ်နေတာလုံးဝခေါ်လို့မရဘူး။အခုမှပဲရတော့တယ်။ဘာလဲမကိုက်ဖုန်းအခုမှဖွင့်တာလဲ။ဟုတ်တယ်။မမေတို့အိမ်ရောက်ဆောင်နေရလို့။ဒါကြောင့်ခေါ်လို့မရတာ။ဟုတ်။ရွရွလေးပါပဲ။ကိုစူပါမားကတ်ကူကိုရောက်တော့မကိုက်ကိုတွေ့တယ်လေ။တွေ့တဲ့ချင်းကိုစိတ်ဝင်စားသွားတယ်။အဲ့ဒါမကိုက်ကြောင်းနေတိရအောင်ကိုစုံစမ်းနေ။ အကအင်းနေတိရအောင်ကိုတပည့်တွေမကိုင်းတော့ကနေနောက်ရောက်ခံလိုက်ခိုင်းတယ်။မကိုင်းကြောင်းတိရတော့တော်တော်များများကောင်းနေကြပါပဲ။တော်တိရပါ့။မကိုင်ကိုကိုကြောင်းနေလဲပြောပြထားအောင်မယ်။ကိုကမိဘနှစ်ပါးစလုံးမရှိတော့ဘူး။ကိုအသက်20ကျော်လောက်ခဲ့ဆုံးတော့ကြတယ်။မိဘတွေကချမ်းသာခဲ့တော့ သူတို့ထားခဲ့တဲ့အမွေပစ္စည်းတွေနဲ့ကိုဘဝအဆအဆအရာရာလူလေသိမရှိပြည့်စုံတယ်လို့လူတွေထင်ကြတယ်။ဒါပေမဲ့ကို့ဘဝမှာလိုအပ်နေတာရှိတယ်ကဲ။အဲ့ဒါဘာလဲဆိုတော့တကူကမိဘမြတ်တာ။နောက်တကူကချစ်သူရဲ့မြတ်တာ။အဲ့ဒါကို့ဘဝမှာအရောင်းလိုအပ်နေတာ။ကိုမိဘတွေကဆုံးသွားပြီဆိုတော့ ကိုလိုချင်တဲ့မိဘမြတ်တာတော့ဒီဘဝမှာမရနိုင်တော့ဘူးပေါ့လေ။အဲ့တော့ကိုဘဝရဲ့ကြံနေတဲ့အစိတ်ပိုင်းကြီးကိုချစ်သူနဲ့ပြောပြောရှင်းရှင်းကိုပြတ်သားကြည့်။ကိုမှလိုအပ်နေတဲ့အရာကဘယ်လိုလဲမကိုက်ကိုကူညီမှာလား။ဘယ်လိုစင်မှာအဲ့ဒါရင်စဉ်းစားချင်တယ်ဦးမြင့်စင်။ဘယ်လိုစဉ်းစားမှာ။စမစဉ်းစားရဲ့ခါကျရင်ရှင်ကမှကျူရတီးပေးပါမယ်။ โอเคเลยแม่กูสอนแล้วมาเฮ้ยอาณาเสียเราก้าวหนีเลยตะมี้เอ๋เฮ้ยบ้องญาณเสียพวกไข่ไล่จ้าอะไรแม่เมียตั่วก็ตะมี้ตั่วก็ลูกข่ตั่วก็อุปสารีมาตะบงจี้เว้ย ตัวตะมี้โหซีเซนองค์สาอาชิงวัยเนี่ยพี่တော့แม่ทําไมอ่ะมิมิเอ๋ทีนี้แหละตะมี้ย้อนวันนี้ซ้อยเปลี่ยนกวนอ่ะมันเนเจอร์มาอยู่ตัวฟงเสร็จท่าเลยตะมี้กูลุลุเนี่ยซุปเปอร์มาร์เก็ตมาตัวอ่ะเชียร์เวียนเดียวแต่มิอ่ะน่ะตะมี้กังก้าวน่ะบ่ตะมี้ตะแกกังก้าวเห็นล่ะมิมิกังก้าวน่ะบ่ตะมี้เอ๋ตัวอ่ะเตยก้าวล้อนนี่တော့ อันนี้ลงมิตาสุโอจีอ่ะล่ะชิชิกินเนี่ยซีซีลงๆเปาะเสียไอ้หนอดิดิโลไม่บอกกวยตะมี้รู้อภีไม่ซ้องเนี่ยสุโปรังเปาะเสียกันนี่ดิอันนี้รู้มิตาสุเลี้ยวซีซีลงๆเนี่ยเจนๆญาณาชื่ออย่างตะมี้รู้อภีก็ไม่เล่นไปตัวล่ะโอ้ยเนี่ยเลยเปาะโอ้ยเนี่ยเนี่ยอภีแน่เมียไม่ใช่หรอกเฮ้ลูกแกไม่ว่าสิกายกูก็เลยกุมิตาสุจองเปาะจะมา ก็มามีบ้านน่ะบาสงไม่ใช่หรอกเลยซ้อมมาจ้ะอ๋อบายกกันเนี่ยบามาเลยสิไม่กล้าเสียยกกันเนี่ยหมดกันดิเนี่ยกล้าแอคซิเดนต์อย่างเตยแท้มาบะเนี่ยเอาสรุปซ้อมมาอ๋อมีบ้านเนี่ยอมวยดิอายท้าแก่တော့จนตะแต่ซ้าลงเราไม่ก็มาดิลงแม้ตลอดเมี้ยมาเลยแชร์ดิဝင်ท้าတော့ซีบัวยี่ตัวเลยจนตะก็ปูแซมผิดอยู่กันดิอ่ะตะคู่เว้ยจนบวบมา
ရမ်းမော့နေတာမေတ္တာတရားအရေအခုလို့ပေါ့အနီးတို့မိသားစုလို့ပေါ့နော်မိသားစုမေတ္တာမျိုးကျွန်တော်အရန်ကိုလိုအပ်နေပါတယ်အဲ့ဒီအေးကွယ်ငွေကြေးပူဆန်တဲ့လူကလည်းမေတ္တာလို့မေတ္တာပူဆန်တဲ့လူကလည်းငွေကြေးလို့တဲ့လောကကြီးမှာအရာရာပြည့်စုံနေဆိုတာဘာမှရှိပါဘူးသားကြီးဒီလိုပါပဲဒီနေ့မကိုက်တို့မိသားစုနဲ့အတူတူထမင်းလက်ဆုံစားရတာလေကိုအရန်စိတ်ချမ်းသာတာဒါမှတစ်ချိန်တည်းမှာပဲကိုစိတ်မကောင်းလဲဘူးဘာဖြစ်လို့လဲဘာဖြစ်လို့လဲဆိုတော့ကိုကတူဦးဒီတော်သားတစ်ကောင်ကျွက်လေငယ်ငယ်ကလေးကထမင်းစားရင်တယောက်တည်းစားပြီးကြီးပြင်းလာခဲ့ရတာခေါင်းကြီးကမကိုက်တို့အိမ်မှာထမင်းစားလာရဲ့ဒီနေ့ညနေမကိုက်တို့မိသားစုနဲ့ဟိုတယ်မှာထမင်းစားတာရဲ့ဒါပဲမိသားစုနဲ့တက်တိုက်ဖို့ထမင်းစားလို့လားအဲ့ဒါကြောင့်လားဟုတ်တယ်မကိုက်ကိုလေးကိုချစ်သူနဲ့ကိုမိသားစုနဲ့ပြောပြောချင်းချင်းတက်တိုက်ဖို့နေနေပြီမကိုက်ရဲ့ကိုတို့အဲ့ဒီကိစ္စကိုမင်းဘယ်လိုစဉ်းစားပေးမှလဲမကိုက်ရှင်ခုပဲနေရာနေဖုန်းပြောနေရတယ်ကိုစံနေပါလားချမ်းသာပြောနေတာအဲ့ဒါဆိုရင်ရှင်ကောင်းကင်ယူမော့ကြည့်လိုက်ဗမာလေလက်ပြရအောင်ပြန်လိုက်ကြည့်ရယ်ဘဝဝကျယ်လေးနေရယ်ပြောလာချမ်းခုကွေးလေးအဲ့ဒီလာချမ်းခုကွေးလေးကဝိုင်းဝိုင်းဆက်ဆက်လေးဖြစ်လာတဲ့နေ့ကျရင်ရှင်ဦးကျမတခုခုတော့ပြောမယ်ဒီမကိုက妈妈，哎呀，让出来了。好的，刚给你拿了药准备，来上来封掉了，谢谢。后路具体路径呢？对。那你不必要多接触呗，喏。ကျန်တဲ့အဲ့ဒီဘန်းကိုပို့ပေးနေတာလေ။လာပြင်းလေးကိုကျူဆိုးတဲ့သဘောပေါ့။ရှေ့ရင်းနေပြောနေတာဟုတ်။နောက်နေ့လည်းကိုပန်းစီလေးပို့ပေးဦးမယ်နော်။လာပြင်းလေးမရောမချင်းပေါ့။ပန်းနေရသစင်ကပြောချင်ပေါ့။ပြီးတော့နေ့တိုင်းမင်းအလုပ်ကိုကိုကားနဲ့လိုက်ပို့ပေးမယ်နော်။အော်မလို့ပါနဲ့ဟိုအခုရှင်ဖုန်းကိုကင်နာအောင်မလုံးလာပြီဇုံးကိုနေတိုင်းကားနဲ့လိုက်ဖို့ရည်နေဆိုရင်အယောင်စီမသိအောင်ကိုပိုင်ကားနဲ့လိုက်ဖို့တော့လူပြောစရာဖြစ်မှာပေါ့ဒါဆိုရင်လည်းလူပြောစရာမဖြစ်အောင်ကိုနည်းနည်းဖြည့်ပေးလိုက်တော့လေဟာဘာကြီးနေဒီဆောင်လို့ပြောတာကဲမိုးနဲ့မင်းကြီးငြင်းလေးလှပြည့်ပေးပါတော့ဗျို့
ကောင်းကင်ကြီးကိုမော့ကြည့်လိုက်ပါဦးမကဲလာပြေးသွားပြီနော်အဲ့ဒါမှဖြစ်တယ်မကဲကိုတခုပြောရမှာပေါ့မကဲကတိတည်တယ်မလားကျမကတိတည်ပါတော့ညင်စင်ကျမလေးကျမရှင်ချစ်တယ်ဟာဘုရားလေဘာလို့မင်းနဲ့ထိုးနေကြတာလဲကိုမင်းတို့တိုက်ခိုက်အောင်မရောက်နေတာဒီနေ့ဒီညမင်းစီရအပြည့်ရမယ်လို့ကိုတေချာပေါ့ယုံကြည်ထားတယ်လေကိုပြန်ချစ်တဲ့အတွက်ကျေးဇူးတင်ပါတယ်မကဲဒါပေမဲ့ကိုကတိတစ်ခုတော့ပေးနော်ဘာကတိလဲကိုဘယ်တော့မှပြစ်မပြေးပါဘူးဆိုတဲ့ကတိ။ဦးမြင့်စင်ရှင့်ကတိကအရာကိုရည်စရာကောင်းတာပဲ။ပြေးနိုင်ပါတယ်။ကျမရှင့်ဘယ်တော့မှပြစ်မပြေးဘူး။ဘာကြောင့်မှပြစ်ဖြစ်လို့။အမဘာကြောင့်ပဲဖြစ်ဖြစ်ကျမရှင့်ဘယ်တော့မှပြစ်မပြေးဘူး။ဘယ်တော့ကိုထပ်ပြီးကျေစုတက်ပါလိမ့်မယ်။သူ့ကိုရနံ့နဲ့မျိုးလမ်းစာဆီလို့ဒီရဲ့ကျေးဇူးတို့ပြန်တဲ့နဲ့ညနေမင်းလို့ချင်းတဲ့စပိုင်းစီပို့လိုက်ကာနေချက်ခင်ပြီးတိုက်တိုက်ဆိုင်ကကိုစောက်တော့မင်းရဲ့အကိုကြီးညံစင哎呀我妈班里不一样你要对你啊妹妹也没来吧你给别忘别弄个屁屁来着哦好你啊妹妹妹妹你那个干贵是也没吧都不好吃吧嘞但妹妹也比如说不完呢公子口听听他不让妹妹在这里背着呢这都不完嘛你还没来没不一起的呢妹妹
แม่อะไรตั้มเมย์เอาเราดูเอ็งยังไม่เลยว่าแม่ใส่ชาบ้างแม่ไม่ตั้มเมย์อยู่แม่ไม่ชงมาเลยแต่แม่ไม่พิจารณาเด็ดตัวบ่อยตาระก้าเลยจะแม่ไม่อยากตีเปียร์ละชิดูว่ามาที่เอาจะเอาตัวตีกูยิ่งจีรานอตั้มเมย์ใส่ชาบ้างแม่แม่สกาวแม่ไม่เอาแต่แม่ไม่อยากตีท้าเป็นหนีบ้างแม่ แม่ตัวอะไรมันไม่เพียงใจแต่มีในตัวฉันรู้เลยอ๋อแม่ไม่คุ้มอยู่บ้านเลยที่รู้ได้ลูกกันในทวดทวดไปคนนี้ชอบเล่นในโลกแชร์เลย ถ้าลูกเชื่อมาใครลูกอยู่เลยไม่ให้กูเองเจ้าบุญสิวก็มาใกล้กูลูกก็ในทวดข้างอย่างนี้ตู้ลูกเปลี่ยวเดี๋ยวสิวกูบอกหน่อยมาใกล้ไอ้ลูกอันนี้ทวดรับพาลูกมาเลยกูจะเดี๋ยวกูจะเอาข้างอย่างนี้ลูกบอกมาใกล้กูเลยรู้สึกว่ามาใกล้ลูกทวดฉันดีกูเนี่ยมาใกล้เนี่ยสาวีส่งเงี้ยไอ้สาวเจ้าสุดเจนี่นะมาใกล้สาวลูกนี่ฉันดีเลย ก็มาบีเอาจีซูสักชิ้นนี่แหละกูรอรอเสร็จแล้วลูกชิ้นแล้วทำให้กูเนี่ยรัฐบาลหน่อยแล้วก็ทัวร์มาเนาะเอ็มมาถ้าจะบีเนาะต้องมีวะกูมวยยาท่าเรื่องมาชั้นในใต้ดีกว่าตรงนี้จะมาปาร์ลามาได้กับว่าอีมาส่วนชั้นจะชั้นที่จะให้ต่อไปจ้าไอ้ชั้นมาไม่ใกล้ยังไม่ใกล้มาวิ่งไม่ใกล้ยังนี่ใช่ไหมก็การที่ทัวร์ไปเรื่อยมอริยาสักกูซีซันพิธามัน ฉันเนี่ยวันนี้สุดหรอเอเจนซี่อ่ะบอกมาใครเนี่ยคนนี้แล้วทับบีเอ็งอะไรจะมาเปลี่ยนใจแกก็รู้เลยมั้งแกกูเชื่อมาใครไม่มีสิมาแล้วทับคุยตรงเลยตีมีอาโซนี่ออกมาแล้วกูจะบอกไหมไม่มีคนทำเราสิ่งเช่นนั้นสิ่งอะไร ใช่นะนี่ใช่นะฮะนี่เลยตอนนี้ใจเลยมาใกล้ลุงอยู่ตัวที่ท่าเดียวเนี่ยผู้ชายมาส่งมือลูกเจ้าไหนอ่ะอันเลวว่าไอ้มาใกล้ลูกกูตัวกลางกลางมัวหรอหุ่ยบาดเดียวอีห่ามาใกล้ยังกูตัวกลางหรอเชื่อไหมกูยังจะเลยฉันเลยตาเลยโตเนี่ยไปกิ้วใส่เลยตาเลยพี่อาเนี่ยกูตุ่มเตียงทำมาหรอเนี่ยมาหมดอ่ะฮะเอลี่อ่ะอาจารย์เลยจ้ะ โอ้ตัวเราคุณเล็กแทบไม่รู้สิ่งเลยคุณเนี่ยแต่เขาไปไม่รู้สิ่งคุณยังจะเช่นนั้นมาไล่นี่ไล่ยังไหมไม่รู้พี่ว่าเรามาเน่าจานนี่ดิคุณยังจะเปลี่ยนใครรู้ตัวแต่ไม่ได้สุดลงตัวฉันเนี่ยเปลี่ยนตัวไปโอเคอืมแล้วมึงอยากเรียนรู้ไหมมาจ้ะเข้าใจไหม เรื่องอะไรกันเกี่ยวกับเนี้ยแทนเส้นเดียวเส้นอะไรไปวะเนี่ยแต่เมื่อไหร่ตั้งแต่มาเนี่ยนี่ใช่สิว่าดูชั้นนู้นเป็นยังไงทำไมไม่เห็นน่ารู้เลยตาจ๋าอ๋อเขาจะกี่สาวเส้นเดียวอ๋อเส้นเดียวกี่สาวเลยอารมณ์ใจดีกว่ากูส่งกี่สาวเขาเล่ายี่ยี่กี่สาวมาไกลเอ๋เป็นไม่แบบอารมณ์เส้นเดียวอีกแต่ยันเนี่ยส่วนกูจีดูร้องยากเป็นมาอะไรท่าอะไรอ่ะไอ้พี่มาเลย ไม่อะไรกันไม่รู้ตัวเลยทำอะไรไม่ใช่มาเลยไม่รู้จะมีจะไม่เนาะไม่มีตัวไม่รู้เลยว่าตัวไหนชอบมีอะไรเนี่ยชอบมีอะไรชอบมีอะไรไม่รู้ตัวเลยชอบมีอะไรเนี่ยชอบมีอะไรไม่รู้ไม่รู้ตัวเลยชอบมีอะไรไม่รู้ไม่รู้ตัวเลยชอบมีอะไรไม่รู้ไม่รู้ตัวเลยชอบมีอะไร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 ไม่ร
တာလားအသက်ခံရတာလားသူကူကူပဲလေမမေတူတူနေနေမေတမီးချောက်တယ်နော်မမေတမီးသူလည်းမသိချင်လို့မမေတမီးချောက်တယ်နော်မမေနားမမချောက်ဘူးမမေချစ်ရှဲမေပြဿနာတူကဖြစ်နေမလို့ရဘူးတမီးရဲ့ခေါင်းအေးအေးထားပြီးနေဆိုင်ရတမီးခန်းထဲမှာတော့ရှောင်းလို့ရင်းနေမိခေါ်လိုက်တော့ဟွာ
အနိမကရောရှိပါလားဘလို့ပြရလဲသားရင်အတိပေါ်မှာသမီးတို့ကပြေးပြကြောက်နေတာတခါမှပြေဘူးကျွန်တော်လည်းအဲ့တော့လည်းသိချင်နေတာပါပဲဒီဝတ်ဆောင်ကိုဖွင့်ပြီးတာလဲကြောက်နေကြကျွန်တော်တွန်းပြီးထွက်ပြေးသွားတာအဲ့ဒီကျွန်တော်မကိုင်းတဲ့လူမျိုးဖြစ်ပါလားတွေ့ရမှာပေါ့သားရင်အတိမေးရတော့ဖြေပါအန်တီသမီးကတားရဲ့ဘယ်နဲ့ရောက်မြောက်ဒရုသမီးလည်းပြောပါ။ကြာ။အန်တီဘာဖြစ်လို့အဲ့ဒီမျိုးကျွန်တော်မေးရ။မကရကျွန်တော်ဘဝအတွက်အမျက်လို့ဆုံးတယ်ပထမဦးဆုံးဖြစ်နေတယ်။ခိုးရလာတာရဲ့အန်တီကိုပုံမှန်နဲ့ပြောပါ။အန်တီကျွန်တော်ရဲ့ဒရုသမီးကလက်မကိုက်တယောက်ဖြစ်နေရှိပါ။သူကဘာကြီးကြားလာပြီဆိုတော့ကျွန်တော်ပြည့်စုံတယ်။အဲ့တော့တည်ရမှာကျွန်တော်ဖြေရှင်းနေတာ။ဒီပြဿနာမှာကြောက်တွမှုနဲ့လှုပ်ရှားမှုတစ်ခုခုတော့ရှိနေပြီ။အန်ဒီတခုမှဖြစ်ပါ။အန်ဒီကျွန်တော်ကိုယူလာ။ဘာမှမဟုတ်ခုမှတွေ့ရတဲ့ဇင်းတရားရဲ့စကားကိုယူ။ကျွန်တော်မကိုက်ကိုဘယ်လောက်ထိချစ်တယ်ဆိုတာလူမသိတယ်အန်ဒီ။ချင်းချင်းပြောရမယ်ဆိုရင်မိန်းကလေးတော်တော်များများမကိုက်ကိုနားမကြား။ကျွန်တော်မကိုက်ကိုလက်ထပ်တော့မယ်ဆိုတော့လက်မထပ်ပြအောင်နှောက်ရှက်ဟန်တားတဲ့ဖုန်းတွေအတင်းအမှားတွေကျွန်တော်အများကြီးကြားခဲ့ရဒါပေမဲ့ကျွန်တော်လုံးဝမယုံခဲ့ဘူးပါလေအခုလဲဒီဒီဇိုင်နာပြောလိုက်တဲ့ဇာတ်မနာလိုလို့ကြောက်တွန်းတဲ့ဇာတ်ပဲဖြစ်မယ်အဲ့ဒါကိုကျွန်တော်သိရမှဖြစ်မယ်သိရမှမရုစီကိုခေါ်ပြီးမကိုက်ရှေ့မှာဒါကြောက်တွန်းမှုတစ်ခုဆိုတော့ကျွန်တော်ဝန်ခံခိုင်းလို့ရမှာအတိမင်းရေမာရိုဇီယာပြောတယ်မကိုက်ကတသက်မမြတို့သမီးတဲ့ကိုရတယ်စီရင်လေးနဲ့စိတ်တစားဖြစ်နေတာတဲ့ကိုရတို့သမီးတိုင်းရတယ်လေကိုနဲ့လက်ထပ်ပြီးတိုင်းကိုစီရင်လေးတနည်းနည်းနဲ့ထွက်ပြေးသွားကြတာကြီးပဲအဲ့တော့အမှန်ပဲလားစမပြရတယ်မကိုက်ရေမာရိုစီကတော်တော်လေးကိုမနာလို့မရှုစိတ်ပြောလိုက်တာပဲ။ဒါကြောင့်မကိုက်ကလည်းအဲ့ဒါပြောတာပဲ။ကဲထားကိုပုံစံအောင်တခြားကြည့်ပါဦး။တကယ်ဝိညာဉ်ရှင်မပေါ့ဘူး။ကောက်ပြီးတော့ဒီကတည်ကြတယ်။မာရိုစီကိုမကိုက်ရှိကိုခေါ်လာပြီးတက်တည်ကြတယ်။အဲ့ဆိုမကိုက်ကျင်တယ်။တက်ကနေမောင်းလို့ရေ။မာရိုစီကိုခုချက်ချင်းသွားခေါ်ပါ။15မိနစ်တွင်သူ့ကိုငါတွေ့ကြတယ်။မာရိုစီကပြောတယ်။ तू ပြောတယ်ဆိုတော့ကို့ကိုမပြောပါနဲ့။အဲ့ဒီကလေး तू မရိုးသားတာပေါ့။ तू ရိုးသားတဲ့အတွက်ကို့ရှင်မှဒီစကားတွေပြောရင်မှန်တရားဆိုနေရမရွေးပါဘူး။ဖေးခွေဘာဖြစ်လို့များအခုလိုပြောချင်နေကြတယ်မသိပါဘူး။ဘယ်စိတ်မရှိကမ်းမရှိပြောလိုက်တဲ့စကားရလူကပြဿနာတွေတက်ကုန်။ဒီဘာရိုးချက်နဲ့ပြောတာလဲ။ကို့ရှင်။ကျွန်မကြောင့်မင်းကပြက်စရာဖြစ်ကုန်တယ်တဲ့။ကျမမှားသွားပါတယ်။ကျမပြောတဲ့စကားလေးကိုမိပြလိုက်တာကတောင်းပါပါတယ်။သူစေယောဂဖြစ်နေတယ်ဆိုလား။မဟုတ်ပါဘူး။ကျမတသက်မှမြောက်တူသမီးဆိုလား။ဟုတ်ပါဘူး။မဟုတ်ခွင့်ရမယ့်သမီးရေဘာဖြစ်လို့ပြောရတာလဲကျမမှားတော့ပါတယ်အန်ကျမမနာလို့မှုနဲ့သမီးလောက်ချင်ပြောလိုက်ရအောင်ကဲတက်ကနေမလို့အဖရစီပြန်ပို့ပေးလိုက်ဟုတ်ကဲ့ဖရစီ thank you လူလည်းမကရှုံးမိမလားညာစဲဘဝမှာညမကိုက်တယောက်တည်းရှိနေဆိုတော့လက်ခံလို့ရပါလားမလို့မာရုစီကိုမာရုမင်္ဂလာပွဲမပြီးမချင်းခီးထွက်နေစီချင်းတော့
ไม่กล้าเลยกล้าหน่อยบ้างสิพี่ก็ตัวตัวลุกจันเลยเว้ยเปียวๆบลูเว้ยเปียวๆกว่าไม่ใกล้กูใส่น้ำเชื่อมาพิเศษจริงมั้งกว่าไอ้รองับลีช่องตาปากกันตัวใจเดียวเนี่ยบ่อนาอยู่ดูกล้องมันเนี่ยตัวตัวจันเนี่ยเนี่ยพี่เอามันเอาซีซันไปเลยกว่าเนาะโอเคป่ะเซ็งซีซันไรป่ะเนี่ยนะ ดีเนี่ยดีเชิงค้างอาสาบีดีเรียนดีเมียโอเอาไม่เอาแต่เธอโซ่ช่วยมีจ่าป้องอาสาสิเว้ยแกอันดีฉันว่าไม่ใกล้กับคนเราหรอกนะมิงลาเราสามีว่าอยู่ตายตาตะบี้อยู่ไปหน่อยเลยคนเราไม่ไม่สิเลยมาจับจ่าลาเลยหรอกลาเลยมาบ่เมีย ฮันนี่มูนพี่เนี่ยรอเพียงอุ้มหนูไปกูตามมาแล้วจะน้องสนานอะไรอย่างเงี้ยยังมาส่วนแล้วจะน้องเอาดูดีอะไรอะไรล่ะไอ้รอนานานี่นี่นี่รู้ยาวเพียงอุ้มหนูมาจะลาเราตอนนี้ไหมแล้วจะน้องเสกูทาร์เรนดีก้าวเนี่ยตายตาเนี่ยจะมีกูรู้ชิชิกิ่งตัวเมียสิอันที่อยากเสกชาหน้าเราไหมมาใครด้วยเราเสกชาวันนี้จะน้องตัวเมียสิเอาการเอาเจ้าคำมาบอก มึงแก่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 
ဖြစ်သေးပါဦးနောက်ဆိုညအိခဲခန်းတကောက်တော့ချပြီးတော့သိန်းချောင်းမှာဖြစ်တော့ဒီနေ့နဲ့ ဆေးမချအောင်ဆိုကြရနင့်ကိုတိတ်ချစ်လို့ဘောမခိုင်းရဲ့ဒါမှမဟုတ်ရင်လေဟိုသူညပဲအိမ်မထဲမှာရောင်ပြီးလဲထားလျှောက်တာတို့ဟိုအေကန်ထဲမှာရှူရှူသွားပေါက်တာတို့ဟိုလုံးဝဆွေးလို့နေမှာမဟုတ်ပါလားစိတ်နေနေပြင်းနေလာပဲအဲ့ဒါပဲတခါတခါသူချစ်တဲ့ပုံစံရတိတ်အစိုးရင်လုံနေတယ်လို့ပဲဟိုတနေ့ရပဲကြည်လေး ခါဒါတော့ခေါ်တယ်ဘာလို့ဆိုတာလဲကဲမူလီနေရလေဟာဒါလက်ဒီမှာမတော်စားထိခိုက်ရှာမှာလေကံသူလို့နေတဲ့အဲ့ဒီဘာမို့တဲ့တန်ရလေးကနေယောဂါပို့လွယ်ဝင်အသက်အန္တရာယ်တော့ထိခိုက်နေတယ်မခါရသိရတာမင်းကကူရင်ကိုရှင်ကျိုးမှာတော့ဘာများလဲလို့ကိုရဲ့အိမ်မှာဆိုလို့ရှင်လေမခါမြို့ကိုကြောင်ကိစားအားလုံးလုံးနေကြအဲ့ဒါအရှင်တော့ကနေမခါရအခုချိန်မှာမခါရဘဝကိုဘဝဖြစ်သွားပြီရအောင်ကွာဒီနေ့ကစာပြ
လက်သေးခြေသေးလေးရှိရညက်တာအစကိုပြောကိုပြန်ပေးဟုတ်ပြီလားမပို့လုံးလောက်ညံ့စင်နည်းနည်းတော့ရှော့အမရှော့ဒီလက်ထောင်ပို့ပြီးတင်းကျပ်ထားအောင်ပဲကွာ तू อ่ะအဲ့လိုမျိုးอ่ะငါမှ तू နဲ့လက်ထပ်ပေးကြတယ်อ่ะမိဖို့ချာလို့ဆိုလဲဘာမှမလုပ်ပါအောင်ပြင်းလို့ကောင်မလေးတို့သွားခုမဲဆိုတော့လဲ तू ကမကြိုက်ပြန်မကရအဲ့ဒါနင်းကန်ကောင်းတော့ဗောဟာအင်းညာဟိုငားလေးလေအဲ့လိုအချစ်ခံခြင်းလို့ညာအချစ်ခံရတာတော့ကောင်းပါတယ်ဟာဒါပေမဲ့ငားလှမွေးတဲ့လူကကန်ထဲကငားလေးတွေကိုချစ်တယ်လို့ငှက်မွေးတဲ့လူကလှရင်ထဲကငှက်တွေကိုချစ်တယ်လို့အဲ့လိုအချစ်မျိုးဆိုတော့ငားစိတ်ပြတ်မိမှာပဲဟာအဲ့ဒါဆိုရင်လွယ်တယ်နင်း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 ညာချင်းလဲလိုက်ပါလားဟဲ့ငါညာလေးကလိုက်ပလောက်ပြီးပြောပြောမှရနော်ဒါနဲ့နေပါဦးမကရမင်းတို့ဟန်နီမူးထပ်မှာဆိုပဲတော့မနေ့ပြန်သူကတော့မျက်မကိုက်တဲ့ဒီအင်ကြီးရဲ့အင်ရှင်မအဲ့ဒီတော့သူဘာလို့အပ်တယ်လဲဘာလို့ချင်းတယ်လဲအားလုံးပြောင်းလို့ပြကြပါအထူးမှာကျင်တာကတော့ခမားတို့အားလုံးမှန်ကြည့်တယ်လို့သူ့မျက်နှာကိုမိုးလင်းရမိုးကျုပ်အရေးတကြီးကြီးကြည့်နေကြဖို့ပဲအားလုံးဟုတ်ပြီနော်ဟုတ်ပါပါဆရာThank you.
ไอ้กันอคันบ่วะโพเรปิสิเดแท้ๆสโตกันตบ่อ่ะโดนนี่แหละครับถ้าคนนี้แหละดูแล้วครับบ่จ๋าไม่ใกล้บ่มาเลยทีละให้ปี้สงก้าวหมดในอดีตถ้าอยู่ลูกค้าไม่จองมึงก็อีเมลมาเนี่ยเอาหรอวะนะถูกป่ะพี่มึงได้เฮ้มาบรนาลีท้ายอย่าบาลูกกาละท้ายริกาละลีလူမုန်းချစ်တယ်လို့ပဲနော်။ဒါရီကမခိုက်ဘွားလုံုံရေးအတွက်ကိုယ့်ရဲ့အစီအမံ။ဟာ။ခိုက်အတွက်ကိုယ့်ရှင်ကွင်းဟာအဆဆအရာရာပြည်စုံလုံုံတဲ့ကဘာတစ်ခုပဲ။ဘယ်ကိုသွားဖို့လူလေးလို့လဲ။ချန်ထဲအောင်စင်ရအောင်လား။ချန်ထဲကမခိုက်မြင်တဲ့အတိုင်းပဲဒီတော့ထူတယ်။ငွေပါကင်းမလေးနဲ့တစ်ခုဖြစ်မှာဆိုလို့။ကိုမသိပဲဘယ်ဥမမသွားရအောင်နော်။မကိုက်တွေအန်ဒီရဲ့တစုံတရာကျုံပါစေ
ไก่ทอดเยอะสุโลฮะมะไก่บ่ไปลุทอดปีอ่ะมาเลยไอ้ละค่าที่แม่มชิโก้ไปซ่อลงน่ะเลยบ่ได้ซุ้ยนี่ล่ะแหละโหคาร่อมะไก่ทอดปีกูเลยเอ้าโหร้องอ่ะเลยอะกูบ่าสั่นเลยอะกูโกเนี่ยมะไก่เนี่ยเล็ดทอดทาบีเว้ยบ่าผิดลุทอดปีอ่ะมาเลยกาวอะสุอย่างมะไก่โกสีอ่ะเนี่ยเป็ดจ้อมาทอดมาปีบ่าวุโลติสาสุอะสุอย่างโจ้พี่ไปแกสุเด้มะไก่โกสีอ่ะเนี่ยเป็ดจ้อมาทอดมาปีบ่าว ชั่วสุดเลยอ้วนสูงน้องชมเราเลยดูมาบ่คุณตามาเวรีไล่ชาเลยอกูเดียวเลยอาชีพยาวหลุดผิดมิวผิดอูมล่ะไม่ติดบ่าวเลยเฮ้ยๆแล้วสรุปว่าตะล้าเสร็จแล้วอะโดรบ่ายเปียวนี่จ้าเลยอาชีพหลุดผิดๆนี่สรุปมาเลยอกูเดียวสรุปแล้วจ้ะมาเจ้ามาโทรไปพาไปพิกเกลุเลยเฮ้ยดิมาเค้าเรายีเมียพาเมียสกาลีโดดจนมาแจ้งรู้ตัวมาไม่รอเลย Thank you.
ကုဘဝရဲ့ပထမဆုံးတူးသမီးပဲမကဒါကမိတော့တဲ့ခံတယ်ကိုနဲ့လက်ထပ်တဲ့မိမှာပဲမတော်တဆမှုတစ်ခုနဲ့သူဆုံးတော့လက်ဆက်တော့ကျမလူစားထုတ်ခံရရပါလားนี่ไอ้ตัวมันตีซ้ำมาเลยค่ะนี่โตเนี่ยดูโหลฉิดเลยสว่าจริงนี่อ่ะมิ้นผิดนี่โหลกูฉิดตาดังแม้ไอ้ตูสว่าตะเฉิงลงอ่ะตะเกยชื่อแกเลยนี่กูชื่อมาไม่ชื่อหรอกมันไงนี่กูฉิดพอถึงล้วซ้ำมาตะมายังโหเปลี่ยนยังกู妹妹要是变了你要变了我该想说是你过世要出比我带出来过大比你要变了我不过妹妹是要来白找我比大的你要变了过来我变了你要过来的一样带了我出出来了你啦！我不是叫来的。好的，是猪那边，老子妈姑妈死了呀！啊！老干，谁呀你？我叫你们去看哪里人。不干，你们别要我，没得我的，没有不干。不干我。你老有点不他妈白让他们干的呀不你看你怎么有了没他妈妈叫你叫你叫你现在有了呀没叫你你哪有了没叫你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 မင်္ဂလာတော်ကြာရင်ဖခင်ကြောင်းကိုကားနဲ့မသွားဘူးကားနဲ့သွားမှာဟယ်လီကော်ပတာနဲ့သွားမှာပေါ့ဟယ်လီကော်ပတာနဲ့သွားမှာဒါပေါ့ဟုတ်ပြီအနောက်တိုင်းဆန်လိုက်တာပေါ့ဒါပေါ့ငါတို့မြမရင်ချင်းမှုလေးစားတယ်မြမမှုပြုတ်လိုက်ဘယ်လိုပြုတ်မှာလဲဟာဟယ်လီကော်ပတာနဲ့မသွားဘူးမင်းအဲ့ဒါဘာနဲ့သွားမှာနွားလဲနဲ့သွားမှာနွားလဲနဲ့အဲနွားလဲနောက်မှာတိုင်မို့ကြီးရေးတာမှာကွာ just marry ဟာကောင်းလိုက်ဟာလို့လို့မရနိုင်ဆက်လို့ကျောင်းလေးလေးပါဦးအဲကျောင်းလေးဖေးတဲ့မေကအချိန်မီလာမယ်ဆိုခရီးရောက်မလာသေးပါလားခုကျွန်တော်စောစောကဖုန်းဆက်တော့မန္တလေးအိမ်ကထွက်လာပြီလို့ပြောရစီအောင်တနည်းအားဝင်နေလို့ဖြစ်မှာပါဟုတ်လားမှာပေါ့ကဲဆောင်းရရှိသေးလားဘယ်လိုမျိုးကအင်းစမနာမှာပေါ့ဘာကြောင့်ကွာဦးဒီမင်းပြီးတာပါပဲလိုသာတို့ပြီးတော့ ready ဖြစ်နေသူကပူလာကြည့်ဟုတ်ဟမ်ဆင်းနေလေဒီ
เสียเอ๊ะอะคู่เว้ยพ้งขึ้นล่ะเสียเฮ้ยบาดิมันเดเลียถั่วล่ะเสียอภิเนี่ยอเมฮะกาแอซิเดนท์ขึ้นเลยเสียเฮ้ยเนี่ยตะตะใหม่มาขึ้นตาเนี่ย2 โล on the spot เสีย เสียเนี่ยมากระดูกมันสู่สิ้นเหมือนเราคันซ้าออกมาเลยเสียเล็ดแทมแม่นี่มาเว้ยเสียเนี่ยมีบ้านน่ะปาลงเล็ดแทมแม่ตะโดดนี่บ้าซ้อมซ้าจ๋าหมดล่ะอะไรดิตัวเพชรโหพ่อไม่ได้ไม่เปล่าแกอ่ะเว้ยบาเพชรโหพ่อไปท้าแกอ่ะเว้ยโหสอนชุดไอ้เบื้อตะมีเปล่าลงอ่ะอำนาจนี่ผิดบ่ายังไงบาเพชรโหอำนาจนี่บ้าโหบะลองไม่เล่นลงแกอ่ะ ဘာဖြစ်လို့ကျမကိုလည်းပြားခဲ့ရလဲဒါတော့မမကလေးဆရာတိတ်ချစ်လို့နေပါမမလေးပြီးတော့အဆုံးရှုံးမခံနိုင်တာလည်းပါလာပေါ့သူကျမကိုဆုံးရှုံးရမယ်ဆိုရင်လေတခြားเจ้าတို့မဖြစ်နိုင်သူ့ရဲ့လင်ညာလှည့်ပြားမှုတွေကြောက်ပဲသူကျမကိုဆုံးရှုံးရမှာအဲ့လိုမလုပ်ပါနဲ့မမလေးဆရာကိုတနာပါအရင်ရှာတွေ့တဲ့ဒုဒမီတွေအားလို့ เสียเอาเป็ดไปถั่วไปตัวจ๋าเลยมะมะลีเนี่ยจ๋ามาเสียเล็ดตะขุนยาอ่ะเจ้ามะมะลีก็ส่งชั่วมาเสียติดจ่องนี่ล่ะบาเป็ดเพียงตูจะมาเอาเลี้ยงยาแค่จะมาอย่าคันแค่หลูไอ้ไอ้กิษาด้วยกูต้องมันบ่ มาดว่ามาได้ส่วนเนี่ยไอ้นี่มาอัจฉะจังมาได้มาเว้ยมึงไก่จม้าดิโลเว้ยหลูนี่เนี่ยเสร็จผัดท่าทางมาละอัญญะเซ
ားဆိုလဲကျမဘာဖြစ်လို့လက်ထပ်ယူထားခဲ့သေးလဲကျမမဘာမှမလုပ်အောင်မကန်ရနဲ့ဖက်ရှိလူတယောက်နဲ့တော့မတူတော့ဘူးမင်းတို့ကကိုပြုစုယူရတာနဲ့ကိုချစ်တာကိုစိတ်ရှည်နဲ့ရှည်ခံယူဖို့ပဲလေမကန်ရကျမပြင်ပပေါင်းဝင်ကျမလွတ်လွတ်လပ်လပ်နေချင်တယ်ဆရာကျမဘာစိတ်ပစာဖြစ်သွားလိမ့်မယ်အဲ့ဒီပြင်ပပတ်ဝန်းကျင်ဆိုတော့ကို့အတွက်တော့အလကားပဲမကဘူးကို့အတွက်ကမင်းရှိနေတခြားဘာမှမလုပ်ပါဘူးမင်းကကို့ဘဝပဲကို့အနာဂတ်ပဲကို့အိမ်မက်ပဲအဲ့ဒီအိမ်မက်တွေကိုမက်ချင်လို့အဲ့ဒီဘဝထဲမှာနေချင်လို့ဒီအခြေအနေရောက်ကိုမနေစူးစမ်းပြီးဒီဆောက်ခဲ့ရတာရှင်းတော့ဟုတ်တာပေါ့ကျမတော့ဘောရှင်နေနေမထင်မစင်းစားတော့ဘူးစင်းစားတာမှမကိုက်စင်းစားတာပေါ့ကိုတိုက်ချစ်လို့ယူထားတဲ့မိန်းမတယောက်ရဲ့ဘဝအတွက်ကိုမစင်းစားမနေပါမလားစင်းစားလို့ကိုဒီအိမ်ကြီးမှာလုံလေသေးမကြည့်အောင်ကိုဖြစ်စီပေးထားတယ်လေမင်းတို့ဘာလို့အဲ့လိုလဲဒီအိမ်ထဲမှာမင်းကိုဝင်ကိုလူနှစ်ယောက်ကြာမေတ္တာတရားရှိတယ်အရာပြည့်စုံနေပြီမလားဒီအိမ်ထဲမှာမင်းလွတ်လွတ်လပ်လပ်နေပါမင်းကြိုက်တာလို့လိုချင်တာတောင်းဆိုအားလုံးဖြစ်เสียရတခုပဲမင်းเสียကိုတောင်းဆိုချင်တယ်မကန်မကန်မင်းကိုเสียနေဘယ်တော့မှထွက်မပြေးပါနဲ့မင်းထွက်ပြေးကိုဘဝတခုလို့တည်သွားလိမ့်မယ်ဒီချိန်နေဒီရောက်ခက်ခက်ခဲကိုတီဆောက်ထားပြီးမှပျက်စီးသွားခဲ့မယ်ဆိုရင်ကိုယ့်အနာဂတ်တစ်ခုလောအသက်ခံလို့ပြသွားလိမ့်မယ်မကရဲ့ကိုတော့မှန်တော့လိုက်မှာမလုပ်ပါဘူး။မမလေးအိမ်မွားထွက်ပြီးသွားရင်ဆေးရတကယ်စိတ်ပေါက်ပြန်သွားလိမ့်မယ်။ဟုတ်ပါတယ်မမလေး။မမလေးကိုဆေးရအရန်ချစ်ပြီးအရန်အလိုလိုက်ရှာတာပါ။အဲ့တော့ဘာလို့မမလေးကအမြင်ကြီးရတာလဲ။ဘာဖြစ်လို့။အဲ့ဒီဂင်းဆန်းမှုလေးကြောင့်ငါထွက်ပြေးချင်နေတာ။လူတယောက်ရဲ့အချစ်လိုမျိုးသိမ်းဆည်းမှုတောင်ငါမခံနိုင်တော့မမောချက်လာပြီ။ရှင်တို့ကျွန်တော်နည်းနည်းလေးမှကိုချင်းမစားကြ။စိတ်မရှိပါဘူးမမလေး။မမလေးဆေးရအနာမှာတော့ပြန်နေလိုက်ပါ။ဟုတ်ပါတယ်မမလေး။အော်။တဲ့လည်းဆေးရလည်းပြီးသားနေကြပါလားဟဲ့။ဆေးရတွေးကြည့်လို့မလို့စိုးရင်လုံနေတာပါ။နောက်တော့လည်းမမလေးလွတ်လွတ်လပ်လပ်နဲ့ပြန်နေခွင့်ရပါမှာ။ဘယ်တော့လဲ။နောက်ဆယ်နှစ်လား15နှစ်လား။ဟေးလောကမှာအချက်ခံရမချိုက်တဲ့လူဆိုလို့ဘာမှမရှိဘူး။ဒါပေမဲ့အဲ့ဒီအချက်ခံရမှုကမောချလာရင်ထပ်ပေါက်ပိတ်လာ။လူမြောက်ဖို့တော့ရှားချမှာရှိတယ်။ရှင်တို့မှာအမရည်ညီမရည်မရှိကြဘူးလားရှင်တို့ရဲ့အမရည်ညီမရည်ကကျမလိုခံစားနေရရှင်တွေဒီတိုင်းပြလပိုက်ကြည့်နေကြမှာမကူညီမနဲ့ဒီတိုင်းနေနေကြမှာကျမတို့ရှင်တို့ရဲ့အမလိုညီမလိုတော့မထားနိုင်ရဘာပဲဖြစ်ဖြစ်လောလောဆယ်တော့မမလေးအိမ်ကိုပြန်တက်သွားလိုက်ပါတို့ကြဆရာတူသွားလို့ရှင်မမလေးကိုကြမ်းတမ်းတင်းကျပ်လာလိမ့်မယ်ဟုတ်တယ်မမလေးကเสียอ่ะก้องเองยังก้องน่ะกูซูโลผ่องลาไปซูมะเลยยังจอกผู้ก้องน่ะมะมะนี่เองThank you.
ไม่ได้เลยอืมพอพอเสร็จแล้วแล้วคุณน่ะอเจยถ้าออกอะไรดิฮะล่ะอ๋อจม้าไอ้แม่ซูเนี่ยไม่ไปยังออกอ่ะทีนี้ไม่ได้ลั่นนี่ดิล่ะลั่นปิดตอนเย็นนี้ต้องแล้ว เจ้าหน่อยเนาะน้ำมากูเชียร์เนี่ยเก็บแค่บ้ามันดูจะเอ๋อเนาะกูสั่งไปเนี่ยบ้ามันดูจะเอ๋อแค่เอ๋อสิ่งเดียวเนาะกูจะได้ไป ชาตานุบาวะตอยะคานิวะอัตตันติวิตนะยามิเสวะนิยุสันโตระเตติวะมะตันติโตทุกขังทุกขิโตทุกขัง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 ทุกข
ဥညာစင်ပြောလိမ့်မယ်ရှင်ကျွန်တော်လူမြောက်ခွင့်မပေးဘူးလားရှင်ကျွန်တော်ကိုဒီလိုသာဆက်ပြီးဖိနှောင်ရမယ်ဆိုရင်ကျွန်တော်ကိုကျွန်တော်အဆုံးစင်ရင်နိုင်မှာမဟုတ်ဘူးကျွန်တော်ကိုကျွန်တော်တက်တဲ့ကြလာမယ်ဆိုရင်လူရုံအထင်နဲ့တော့ပြောရှင်ကျွန်တော်ရင်ကိုပြန်ဝင်ပေးမှာမပေးဘူးလားပြောပြောနေนี่ไม่โทษเลยมันงาโทษมั้ยงาเต็มมาไม่ป้อเหยียบว่ะเฮ้ยไม่เจียนน่ะไม่ซุ่มหยอกดิกูครับยูโบว่าทุกคนโอเคมากเลยคุณแล้วก็เจ๋งอยู่โบไปทางยูโบว่าตัวมูฉุกไก่เนี่ยเปลี่ยนม้าขันอ่ะแล้วครับงาเตยตัวล่ะมาก้าวมั้ยมิงก็อึดตัดตัวไล่มาဖျားဝဲရှိတယ်အဲ့ဒါလေမောင်လုံးနဲ့ခြံလေးရောက်ကောင်းနေအကုန်ဖျားပွဲသွားကြလိမ့်မယ်ဗျကျွန်တော်အထင်တော့လေသူတို့တကောင်ကျော်လောက်မှပြန်ရောက်လိမ့်မယ်ဟုတ်ကျွန်တော်အထင်တော့လေည9နာရီလောက်ဆိုအင်တကားတော့တွေအကုန်လုံးပွင့်နေလောက်ပြီဗျငါကိုမင်းမလုပ်ပြီးမင်းတော့လေမစုံနဲ့မကားရတယ်မင်းအများကြီးပဲမစုံတော့မင်းတကြတော့တော့ဘယ်လိုလဲဆူလေအများကြီးပဲမခက်တော့နားနေတိုင်းသူရောင်ထွက်နေခက်တဲ့နေတိုင်းတော်သေးတာပေါ့ကွာစူးစူးယုံနေမို့လို့
ငွေပါကင်းမလေးသာကြိုက်လိုက်မတွေးဝင်စရာကဲမလို့မကြိုက်တော့အိမ်ပြန်လက်ဆောင်နေပြီပေါ့ဆင်ကောင်းစရာလည်းမကြိုက်သူလည်းမလို့မြောက်ရှာဒီအိမ်ထဲကနေအပြင်ရောက်အောင်ကိုထွက်မပြေးနိုင်ရှာကိုကိုယ်တိုင်းပဲဖမ်းပြီးလှောက်ရင်းနဲ့ပြန်ထည့်ထားလိုက်好了，你给我听。你给我身体彻底我纠缠了，你给我去做啥了？怎么问你了？给我喵喵找我，你给我这这个灵不灵？နေနေလေးမှာစာနာထောက်ထားမှုရှိကိုစီအားနဲ့အချင်းချင်းထွက်ပြေးကို့အချစ်ကိုအမျိုးမျိုးစော်ကားတယ်ဘာနာမပြေးတော့ပါမမရှင်ဘူးမမင်းကိုနေနေလေးမှာမရှင်လို့အဲ့တော့တနည်းပဲရှိတော့ဒီနေ့ကနေစာပြီးရင်ဒီခန်းထဲကထွက်ဖို့တော့ကြိုးစားအေးငါကိုယ်တိုင်လည်းမင်းနဲ့တပေါင်းနေတယ်
他比我走，谁家差嘞？我爸爸都哎呀，谁还没哎呀？东里也是的，谁？ 现在讲嘛，一天干嘛就全部飘了呀？好，那哎，都这边做嘛？哦，今朝录戏了没？今朝录上没？今朝录戏了没？没有，看明天录，明天录，把录完，马过来上。不，俺那是阿西刚过去，就到那边去了。 谁要见到一些看来的，妈妈你比了，忙碌碌没事的，面比了，你让妈妈的，将来路就见到几天拿来没？多少妈妈的多少？屁呀的，怎么也？妹妹屁，穷人没用，老羡慕人家比的，我刚来路家嘛，谁跑偏了的路？好的，妹妹，你不好来的。 本来那个盘菜比白狼看哪里累点的高路哎，你天天吃这个烂烂的，你呀，怎么有？过得累不累？怎么有？过得累还没老爸妹妹，咱们都是跑偏了，别说，都没事情嘛，都也别事情嘛，你们阿哥老跑快点了，喂，过年人家怎么不高兴？老干，你等他老些年，都没端你吧？妹妹，都没有累，这一年看到老小妹在干么子呢？那妹妹呢？多年了，面来了嘛，妹妹呢？ 你看那江北他那里，你不知道白天妈妈一路挨骂，他下午来没来？他耍你吧！我挨骂的，我挨哪个的，我都把你给弄没。那没弄掉，没弄到我家了，我不敢回去，不敢回去了。那我还有那些在酒客来家的，我阿婆的不能留下，不能再多的。 干嘛在录？干嘛在录啊？不嘞？哎，没录嘛？完了没？哎，你要不要你我？这这，这那路慢慢的有对象下雨啊？没事。啊！哎呀，太下面是吧？那个表里呀，我无光，那中间这边都拦我两边嘛，是吧？
走了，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 走了。阿凯，阿凯，阿凯，明哥就变了。 别拿给我，不干。 我知道，看你们都。啊啊啊！是的，越来越。我该说哪里哪里哪里。 你这个人怎么样？ 都是啊，这个龙庙去哪路？我们也没有啊。他看到他们那里，但有人就去那看。龙庙不看也没有怎么样。但有人说，就这么样。好的，那你都是你出去哪路啊？那你龙庙去了。 见他去了，大妹，你看，等你都是你们老娘给我妹妹，妹妹不要，等你也死，我问你，一切都安了，都是麻烦钱给妹妹，等你都会得厉害，妹妹。 รู้สุดาพอวิ่งเจอตะคุ่งอะทวีลมยาวปุ๋ยดูเนี่ยตอนย้อนสิจูตะคุ่งพี่ดาวพี่ปุ๋ยสุดาที่มันตาเข้มดีนะรู้ตัวมีน่าเลยไปตอนนี้ตัวติดเช็คเหตุเลยสิตะคุ่งอะไรติดเจ้ามือเลยแต่พี่ไม่รู้สุดาตัวตามมาดูที่ยังมองไม่ทันเสียดายเวลาเสียสุดาแต่มีเงินมาเปลี่ยนทันเนี่ย แต่ก็ต้องพูดพี่ในเรื่องนี้สำหรับมิ้งเช่นกันไปแต่มิ้งตัวใหญ่ในทวีปนี้หลายเช่นที่ตัวเต็มเช่นไม่เลยแม่รู้แต่มิ้งเทมาท้าแกของมิ้งกูตัวเนี่ยวิ่งมาโพสต์แล้ว แต่มีกฎมีนาจีมีแต่มีตัวเอริสเวลามูสุระแต่กูเจ้าเสียเขามาเลยไม่มีแต่มีเอสเซกูตัวเอ็มยันเลยรัวมูเนี่ยไม่มีแต่
မီးပါလို့ရမယ်ဒီပေါ်လေးမင်းကသာဆိုတော့လေထောင်ကြောင်မှန်းသိပေမဲ့အယောင်စုံပြီးရနံ့တင်းထုံနဲ့ပန်းထောင်ရောက်ဆိုတော့မင်းမောမိပြီမပေါ့အရင်ကတည်းကသမီးစိတ်ချမ်းသာဖို့အရေးကြီးကဲကြွမင်းပါလို့ကြတနည်းသူစီအပြန်သွားချင်တယ်ဖေဖေကိုဟာမခိုက်ဟာကိုလေးမခိုက်ကြတာမခိုက်ကြတာကိုမလာလည်းတော့ခိုက်ရဲ့မခိုက်ကြတာမခက်ပြန်လာမှာပေါ့တနေ့နေမကైကိုစီပြန်ကိုပြန်လာမယ်မခက်အဲ့လိုပြန်လာကိုရဲ့ချစ်တယ်မကైကိုပြုတ်ယူပန်းစားထားတာဟုတ်မခက်ရဲ့ကိုဘလောက်ဒီကြေကွေးခဲ့ရတယ်ကိုဘလောက်ဒီယူကျုံမြဖြစ်ခဲ့ရတယ်ဆိုတော့မခက်ကမှကြည့်လို့မရနိုင်ပါဘူးမင်းရှိတော့ဘူးဆိုတော့တိလိုက်ရအချိန်ဟာလေကိုရကပါပြတ်တဲ့အချိန်ပဲကိုရနေညတဲ့အချိန်ဒီအားလုံးဟာတစားစီပြိုကွဲပြီးကိုရအချိန်ဒီအားလုံးရပ်တန့်သွားခဲ့ရတာမကဘူးကိုမနေရတာမကဘူးကိုမြင်နေတယ်မကကိုယ်နှလုံးသွင်းနေမှာငိုခဲ့ရတာမကရဲ့ကိုယ်နှလုံးသွင်းနေတဲ့ကိုငိုခဲ့ရတာမကရဲ့မကိတ်တမ်းမှာရဲ့ကိုရဲ့အဆဆအရရပြည့်စုံနေတဲ့ကိုအတွက်ဟာနေတဲ့ကိုလက်ကလေးကိုပြန်ဖြည့်နိုင်လိမ့်မယ်လို့မကိုက်ထင်ခဲ့မိလို့ပါကောကိုရဲ့ချစ်ကိုထင်သိရလိုက်တာမကိုက်ရဲ့ဟောဒီကိုရင်ကလေးမင်းကိုပဲလက်ခံမင်းကိုပဲချစ်မင်းကိုပဲတန်းတားနေခဲ့တာမကိုက်ရဲ့ဟောဒီကိုရဲ့ရှင်ဝင်တဲ့ဝမကိုက်ကလည်းလို့အစားထိုးနေစရာရှိမှမရှိပဲမကိုက်ရဲ့ဘာလို့ဖြစ်ဖြစ်လဲကိုနဲ့လုံးခဲ့ရတဲ့ဒီရဲ့ဝိုးလေးကဟောဒီကိုရင်ဝင်ရအချစ်တွေကိုမြင်အောင်ကြည်နိုင်စွာရှိရတဲ့အခိုက်ကိုရန်ကျေးဇူးတော်ပါတယ်မကိုက်ကတန်ရနဲ့ကြည်ခင်ပြီးတော့ရရဆေးကြီးမြင်ခဲ့ပြီးတော့ဟာကိုရဲ့ဒါဖြစ်ရကိုရောလည်းကြည်အချစ်နဲ့ပေါ့ကိုရဲ့အချစ်နဲ့ကြည်လိုက်တော့ကိုဘလို့ဒီချစ်နိုင်စွမ်းနေဆိုတာမကိုက်နှလုံးသားရဲ့ကြားလိုက်ရတယ်။ဟာ။တတိယရှိလည်းကတန်ပြီ။ကြား။တကယ်တော့ဒီခန်းထဲဟာကိုလူမျိုးအတွက်ပြည်စုံလုံလောက်ပြီးသားပါမကိုက်ရဲ့။မကိုက်ဘာလို့ခြင်းလဲပြော။ကိုမရရရှိ။မကိုက်ဘာဖြစ်ခြင်းလဲပြောလာ။မဖြစ်ဖြစ်အောင်ကိုဖန်တီးပေးမယ်။မကိုက်။မကိုက်ကိုရှုံးကျောင်းကြီးလူလည်းပြန်လာခဲ့ရွယ်ကိုရဲ့မကိုက်လေကို့ပေါ်မှာတန်တရားဆိုလို့မြင်မှုတပွင့်လာတာမရှိတော့ဘူးဟောလာဟောလာမင်းတို့ရင်တန်တရားအောင်လို့ဒီနေ့ကနေခါရီးတိုင်းတိုက်ပါလေဟမ်ဟောပါဦးမကိုက်ရေရိုးတကားနဲ့ပါရိုးတကားပြောဦးမင်းထွက်ပြူအပေါ့ချမင်းဒီကနေဘယ်မှာသွားတန်ပြူလို့မရဘူးဟောမကိုက်မယုံတော့ပြန်ဘူးလားကိုရဲ့မမယုံဘူးမယုံဘူးငါပဲမိမကိုမပြောဘူးဘာမှတော့ချက်လိုက်ရတယ်နောက်ဆုံးကျတော့မင်းတို့လည်းငါရှင်ကိုချင်းစုံကမ်းပြီးထွက်ပြေးသွားကြတာကျူလေဒီတကားမောင်းတဲ့ဝိုးဝိုးမှနေဝိုးဝိုးမှနေဟုတ်မကိုက်ကခုစီပြန်လာခဲ့ရလေကိုရဲ့
这个狗也没看，一直说叫来困难了呢。不该，你我表的没要呢，你干的谁让我不看？你干的是爸爸撞到的，你干的我为嘛你干啊？妈妈来家了，过大哥来过龙洞哎，你妈妈来家了哎。妈妈来变哪里？穿皮衣嘛，爸爸都变哪了的呀？咱都来爸爸穿皮衣了。妈妈来穿皮多了，谁嘛流泪呢？我看啥了的呀？今朝来谁要对啥跑的路撇多了？谁要对啥跑的路撇多了？今朝我今朝来有求没有撇没呀？怎么哥都对着路边拉了吧？都请你刚来来。哥得多来路，顶那对边拉几也多了嘛。都把撇路来过了。谁也把撇路来走，妈妈你对呀妈妈，妈妈你都苦卖他。路的要哥得来走，他那土，他那那边对啦嘛，妈妈。谁哥得了对啦呗？我们这边买的贵，俺这都对着呢。我给姑姐这么接过来，我干啥？我给姑姐这么接的吗？我们干工厂老早就跑了，我们给姑姐穿皮装嘛，走路啊。我这家里破东西，我看，哎，这家伙管的，我给穿皮装嘛，走路。我这家里没破的，还没开，俺这够大了，还没开，能？能干啥？俺没看见有讲的，俺没看见有讲的，没看白皮了，没看白皮了，俺没看狗谁走到你了，啊？妈妈的他爸没，是俺妈妈的爹爹来下了，今朝来不是我妈飘飘了没呀？妈妈的那可是是丢了没可留对，妈妈的娃子哟。电来催了俺老爷，老张喏，十多人呀，咱们有的有喂，妈妈哩我的我背，咱妈妈哩变来了吧，所以看那太阳了嘛，人多着了吧，爷爷。老张撇多了那个，谁会撇走呀？撇完了，谁会下来？亲妈妈那就不耽误就背你了，大妹妹。这青衣罗白边高来妈妈阿弟，是阿弟，妈妈哩呢？住你个龙啊，刘刚哩要你你骗你个吧？这个阿皮对阿龙呢，没得老你你骗你个吧？哦，这个路妈妈哩阿达，妹妹，你把这龙呢？上伢了不乖，没路青衣裤裤上伢了不？都你刚来就没路上伢没嘞？我看龙眼鱼的够不几万的，我感觉。我看过龙眼鱼的没几万的，龙眼鱼的没几万的，我感觉。那里面龙的够不也没三眼乌？看，我话的我感觉，我话的我感觉，我话的我感觉。过去在里面龙的，我感觉一点家的够，都来过这的，我感觉。我话的我感觉。我看，我来，我看你，这，我看你一家过来，我进来，我看你有家呀，我看你有家呀，我看我家没有家呀，我看我那庄子有水，我进来的，我看我那那家没楼栋，我看着，我看我那家没楼栋，我看我那庄子有水嘞，我看我楼栋，当然我看你有家哇嘞。